သူတို့က multi layer marketing ဆိုတဲ့စနစ်ကိုလည်းတုံသွားတယ်ပေါ့နော်လူတွေကဘာမရမက customer တွေလိုက်ရှာပြီးတဲ့သဘောတွေဖြစ်သွားပြီးတော့မယုံယုံအောင်လုပ်သွားတဲ့သဘောတွေရှိတယ်အပီပီဆိုင်ရာကုန်သွယ်မှုတင်နန်းဖွင့်ခဲ့တာဟာ9ကြိမ်မြောက်ရှိနေပြီးဒီတင်နန်းမှာ business talk program ကိုပါပြုလုပ်ခဲ့တာဖြစ်ပါတယ်လက်ရှိမြမစည်းဝါးရေးအခြေအနေဟာရွေးကောက်ပွဲရဲ့အဖြစ်နဲ့ဓာတ်ရိုက်အချိုးကျနေတာမို့မှန်ကန်တဲ့ရလဒ်တွေထွက်ပေါ်လာရင်စီးပွားရေးအခြေအနေလက်ရှိထက်ကျဆင်းဖို့မရှိဘူးလို့ပညာရှင်တွေကသုံးသပ်ကြပါတယ်။ရွေးကောက်ပွဲအလွန်စီးပွားရေးဟာအကောင်းဘက်ကိုဦးတည်နေသလိုရွေးကောက်ပွဲလွတ်လပ်မြတ်တဲ့လို့သတ်မှတ်လို့ရတာကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုနှုန်းဟာလက်ရှိရှိနေတဲ့800ခန့်နှုန်းအောက်ကိုတော့ကျဆင်းသွားမှာမဟုတ်ဘူးလို့ဦးသိမ်းမြင့်ဝေကပြောပါတယ်။တကယ်ကိုလွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်တယ်လို့ဆရာတို့မြင်နေတယ်။အဲ့လိုမျိုးလွတ်လပ်ပြီးတရားမျှတတဲ့အတွက်လဲစီးပွားရေးတိုးတက်မှုကတော့လက်ရှိတဲ့ပိုကောင်းမယ်လို့မြင်နေလက်ရှိကလည်းကျွန်တော်တို့နိုင်ငံရဲ့ဆရာတို့နိုင်ငံစီးပွားရေးကတော်တော်ကောင်းနေတာပေါ့နော်ကျွန်တော်တို့ရဲ့တိုင်းပြည်ဝင်ငွေတိုးတက်မှုနှုန်းဒီ800ခန့်နှုန်းနဲ့အထက်မှာပဲရှိနေမယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်တို့စီးပွားရေးကပိုကောင်းလာမယ်အလားအလာဖြစ်ပါတယ် Stock Exchange နဲ့ပတ်သက်လို့ဒီဇင်ဘာလမှာစတင်မယ်လို့အကြမ်းမြင်သတ်မှတ်ထားပြီးတရားဝင်ကုန်သွယ်ရေးပိုင်းလှုပ်တာကတော့နောက်နှစ်မှစတင်နိုင်တော့မယ်လို့ဒေါက်တာမမောင်သိန်းကပြောပါတယ်ဘယ်လိုဖွင့်ဖြစ်နေတော့ဒီဇင်ဘာလလောက်မှာဖွင့်ဖို့ရှိတယ်ပေါ့เนาะဖွင့်ဖို့အကြမ်းမြင့်သတ်မှတ်ထားတယ် trading လို့ခေါ်တဲ့ဒီ stock အယောင်းဝင်လောက်တော့နောက်နှစ်ထဲမှာစပါပေါ့เนาะအဲ့လိုပြန်မြင့်ရတာပါတယ်ဘဏ္ဍာရေးနဲ့ငွေကြေးနဲ့ပတ်သက်ရင်လူတွေကနှီးမျိုးစုံနဲ့လိမ်ကိုစဉ်းစားနေတယ်ဆိုတော့ခေါင်းထဲမှာတွေးထားရမယ်လွယ်လွယ်နဲ့မယုံကြပါနဲ့တကယ်လို့တန်တရားဖြစ်တဲ့ရင်းနှီးမြှုပ်နှံငွေနဲ့ငွေနဲ့ကြေးနဲ့ရင်းနှီးမြှုပ်နှံခြင်းနဲ့ဆိုရင်เนาะ SECM လို့ခေါ်တဲ့ Securities and Exchange Commission of Myanmar ပေါ့เนาะကိုကြီးတဲ့ကလည်းမှလုပ်ငန်းကြီးကြရေးဖွဲ့ပေါ့နော်အဲ့ဒါကိုစုံစမ်းပါအဲ့ဒါကလည်းရန်ကုန်မှာရှိတယ်လောက်စတော့ချင်းလုပ်မယ့်နေရာမျိုးနဲ့ချင်းဆိုင်မှာရှိနေတယ်ပေါ့နော်အဲ့မှာလာစုံစမ်းပါလို့ပြောရင်လည်းနော်တင်နန်းကြောင့်ကို2012ခုနှစ်ဧပြီလကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်အပြည်ပြည်ဆိုင်ရာကုန်သွယ်မှုအခြေခံတင်နန်းကာလဟာ6လကြာမြင့်မှာဖြစ်ပါတယ်ဒီတင်နန်းကိုစီးပွားရေးနယ်ပယ်အသီးသီးကလက်တွေ့အသုံးချမဲ့လူတွေလာတက်ကြတာမို့တင်နန်းကရတဲ့အောင်လက်မှတ်နဲ့လက်တွေအသုံးချနိုင်တယ်လို့ဦးသိမ်းမြင့်ဝေကပြောပါတယ်ကိုတို့တင်နန်းဆင်းသွားတဲ့အတွက်ဒီပညာရေးပိုင်းဆိုင်ရာတွေကလည်းလက်တွေအသုံးချလို့ရတယ်လို့ဟိုဒီ certificate တွေကလည်းလက်တွေအသုံးချလို့ရတယ်အသုံးဝင်တယ်လို့ဟိုကိုတို့ဆရာတို့ပြောနိုင်ပါတယ်ဘာကြောင့်လို့ဆိုတော့ဒီဘာသာရေးကလက်တွေအသုံးချမဲ့လူတွေလက်တက်ထားမျိုးလည်းဖြစ်တာပေါ့